င်္ဂလာပါအခုကျွန်တော်ပြောမယ့်အကြောင်းအရာသည် British citizen သတင်းသမားတယောက်အနေနဲ့သတင်းသုံးသပ်ချက်နှစ်ပတ်မလိုက်ပဲမျှမျှတတသတင်းသုံးသပ်ချက်တစ်ခုကိုကျွန်တော်ပြောပြမှာဖြစ်တယ်ကျွန်တော်အကောင်းမြင်နေနဲ့မျှမျှတတသတင်းတစ်ခုကိုသုံးသပ်မှာဖြစ်တယ်ဖြစ်စဉ်တစ်ခုကိုသုံးသပ်မှာဖြစ်တယ်ကုလသမဂ္ဂလုံခြုံရေးကောင်စီပြီးခဲ့တဲ့ဗုဒ္ဓနေ့ကအစည်းအဝေးမှာကုလသမဂ္ဂရဲ့အတွင်းမှုချုပ်၏အထူးကိုယ်စားလှယ်မြန်မာနိုင်ငံဆိုင်ရာ Mrs. Christine ရဲ့အစီရင်ခံစာထဲအကြောင်းအရာတချို့ကိုကျွန်တော်သုံးသပ်မှာဖြစ်တယ်သူရဲ့အကြောင်းအရာမှာသူလေးလာသိရှိထားသမျှသူအဲ့ရနေပြီးတော့သူသုံးသက်ချက်တစ်ခုမှာလက်ရှိဖြစ်ပျက်နေသောအနေအထားများကမ္ဘာနိုင်ငံကအဖွဲ့အစည်းရဲ့အကြီးဆုံးအာဏာပိုင်အဖွဲ့အစည်းဖြစ်သောကုလသမဂ္ဂလုံခြုံရေးကောင်စီမှဝင်ရောက်ဆွတ်ဖက်တောင်းဆိုမှုကူညီမှုအမိန့်ပေးမှုမရှိဘူးဆိုရင်မြန်မာနိုင်ငံသည်တွေးထွက်ပန်မှုအများဆုံးနဲ့ပြည်တွင်းစစ်ကိုဥတည်နေပြီအဲ့ဒီအတွက်ကျေးဇူးပြု၍လူကြီးမင်းနိုင်ငံကြီးများအနေနဲ့ကုလသမဂ္ဂလုံခြုံရေးကောင်စီအဖွဲ့ဝင်လူကြီးမင်းများအနေနဲ့အကောင်းဆုံးဖြည့်ရှင်းပေးနိုင်ရန်သူတင်ပြသွားတယ်ဒီမှာကျွန်တော်မေးချင်တဲ့မေးခွန်းကဒီနေ့ question and answer ပါနော်မေးချင်တဲ့မေးခွန်းဒီကိုယ့်ကိုယ်လည်းဖြည့်ကြည့်ကြပါဘာကြောင့်အဲ့ဒီစကားကိုသူပြောတာလဲအဲ့ဒါကျွန်တော်ရဲ့မေးခွန်းပါဘာဖြစ်လို့သူကမြန်မာနိုင်ငံဆိုသောနိုင်ငံတစ်ခုကိုအလွန်တရာကြီးမားသောပြည်တွင်းစစ်ကြီးတစ်ခုဖြစ်တော်မယ်လို့ဘာကြောင့်ပြောတာလဲမြန်မာနိုင်ငံမှာလည်းပြည်တွင်းစစ်ဖြစ်နေတာနှစ်60ရှိပြီတိုင်းသားလက်နက်ကိုင်ပြည်လည်းအမြောက်များရှိတဲ့အတွက်တစ်ဖက်ကနိုင်ငံတော်အာဏာကိုရယူခဲ့ကြသောအဖွဲ့အစည်းများကငင်းငယ်ရေးတွေလုပ်ဘော်ဒါတွေဖွင့်စီးပွားရေးတွေလုပ်အေးအနေမှအမရဦးသိန်းစိန်လက်ထက်မှာ NCA တွေထိုးအေးအနေမှ NLD အစိုးရလက်ထက်မှာ NCA တွေထပ်ထိုးပြည်လုံညီလာခံကြီးလုပ်အဲ့တော့မြန်မာနိုင်ငံမှာငကိုတွေကပြည်တွင်းစစ်ရှိလို့ပဲပြည်တွင်းစစ်ရှိလို့ပဲငင်းငင်းတွေလုပ်ပြီးတော့အားလုံးသဘောထားညီမျှစွာနဲ့သွားနေရနေဘာဖြစ်လို့ပါဒါကြီးကိုရေးကြီးခွင့်ကျဲအခုလိုအရေးကြီးတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီအထူးရေးပေါ်အစည်းအဝေးမှာမြန်မာနိုင်ငံကိုယ်စားလှယ်ကအစီရင်ခံစာတင်ပြရတယ်လေဘာအချက်ကိုမူတည်ပြီးတော့ဘာကိုဆိုလိုတာလဲဘ
ဘာကြောက်သူတို့လို့ပြောတာလဲဘာကြောက်ပြောတာလဲအဲ့တော့ကျွန်တော်အဲ့ဒါကိုရှင်းပြမှာပါဒီနေ့အဲ့ဒါကိုကျွန်တော်အခြေတဝင့်သုံးသပ်မှာဖြစ်တယ်အဲ့တော့မိမိရဲ့အဖြေကိုမိမိရင်ထဲမှာပဲထားရလိုက်ပါကျွန်တော်သုံးသပ်တဲ့ခါကျမှတိုက်ဆိုင်မှုရှိရင်လည်းမှန်တာပေါ့ဒုတိယမဟုတ်ကျွန်တော်သုံးသပ်ချက်မှားပြီးလူကြီးမင်းတို့ရဲ့အဖြေလည်းမှန်ပါပေါ့ဒါတော့လွတ်လပ်စွာသဘောထားကွဲလို့ခွင့်ရှိပါတယ်အမေရိကန်နိုင်ငံမှာကျွန်တော်တို့ကိုဗစ်လှိုင်းလုံးကြီးစတင်ရိုက်ခတ်တဲ့အချိန်မှာအမေရိကန်နိုင်ငံရဲ့အစိုးရသည် Republican အစိုးရသမ္မတဒေါ်နယ်ထရန့်ဦးဆောင်သောအစိုးရအဖွဲ့နဲ့သမ္မတဒေါ်နယ်ထရန့်ရဲ့အကြံပေးများ policy များချမှတ်နေသောအိမ်ဖြူတော်ကကက်ဘိနက်ဝန်ကြီးများနဲ့အကြံပေးများကအမေရိကန်နိုင်ငံကို Federal ဗဟိုအစိုးရကိုဦးဆောင်ပြီးလုပ်ငန်းစဉ်များချမှတ်နေတာဖြစ်တယ်အဲ့ဒါနဲ့အမေရိကန်နိုင်ငံရွေးကောက်ပွဲတွေဖြစ်လာတဲ့အခါမှာတစ်ဖက်ကဒီမိုကရက်တစ်ပါတီရဲ့သမ္မတလောင်းမစ္စတာဂျိုးဘိုင်ဒန်ကဝေဖန်မှုတစ်ခုလုပ်တယ်မစ္စတာဂျိုးဘိုင်ဒန်ကသမ္မတဒေါ်နယ်ထရန့်ရဲ့ကိုဗစ်နဲ့ပတ်သက်ပြီးစီမံခန့်ခွဲအုပ်ချုပ်နေမှုများသည်မှားယွင်းနေတယ်ဒီကိုဗစ်ကာလမှာကိုဗစ်ကပ်ဘေးကြီးကိုစီမံခန့်ခွဲအုပ်ချုပ်မှုတွေလိုအပ်နေတဲ့အတွက်ပြည်သူတွေမသေးသင့်ပဲသေးတယ်ပြည်သူတွေမကူးစက်မှုပဲကူးစက်တယ်နိုင်ငံစည်းပွားရေးတွေမကြဆုံးသင့်ပဲကြဆုံးတယ်ဆိုပြီးတော့တိုက်ခိုက်ပြောဆိုတယ်ဒီနေရာမှာကျွန်တော်ဆိုလိုချင်တာကသမ္မတဂျိုးဘိုင်ဒန်သည်ဘာကြောင့်အဲ့လိုပြောတာလဲဒါလည်းကျွန်တော်ရဲ့နောက်မေးခွန်းတစ်ခုပါသမ္မတဂျိုးဘိုင်ဒန်ဘာကြောင့်အဲ့လိုပြောဆိုတာလဲသူရဲ့အတွေ့အကြုံကြောင့်လားဒုတိယမဟုတ်ရွေးကောက်ပွဲမှာအနိုင်ရခြင်းလို့သမ္မတဒေါ်နယ်ထရန့်ကိုထိုးနှက်ခြင်းလို့လားဒုတိယမဟုတ်နိုင်ငံရေးကညစ်ပတ်ပြီးတော့လူပိုကြိုက်အောင်ပြောတာလားဒုတိယမဟုတ်အမှန်တရားကိုဆန့်ကျင်ပြီးသမ္မတဒေါ်နယ်ထရန့်ကြီးစူးစမ်းနေရဲ့သားနဲ့အတက်နိုင်ဆုံးသူစူးစမ်းနေရဲ့သားနဲ့လူ3သိန်း4သိန်းအဲ့ဒီချိန်ကတော့3သိန်းသိဆုံးနေပြီလူတွေအမြောက်များကူးနေတာဘယ်သူမှလည်းမလုပ်နိုင်ဘူးအမေရိကန်အစိုးရရဲ့တကယ်အစိုးရရန်တရားတစ်ခုလုံးကမ္ဘာမှာအကောင်းဆုံးရန်တရားတစ်ခုလုံးနဲ့ technology နည်းပညာတွေရှိရဲ့သားနဲ့သမ္မတဒေါ်နယ်ထရန့် Republican အစိုးရကို Republican ပါတီကို Democratic ပါတီက Democratic သမ္မတလောင်းကအပုတ်ချပြီးတော့မှိုင်းလုံးတိုက်ပြီးမှိုင်းတိုက်ပြီးကမ်ပိန်းမှာမဲဆွေသွားသလားဒါတွေကကျွန်တော်တို့စဉ်းစားစရာတွေဖြစ်လာပြီထိုနည်း၎င်းကျွန်တော်တို့မြန်မာနိုင်ငံမှာကလေးငယ်များကယနေ့ငါတို့ရဲ့အခွင့်အရေးတွေဆုံးရှုံးနေပြီလို့စိတ်ပူပြီးပြောဆိုနေကြပြီးတောင်းဆိုနေတာကောဘာကိုကြည့်ပြီးတောင်းဆိုနေကြတာလဲဒါဒီလေမေးစရာမေးခွန်းတွေဖြစ်လာပြီကျွန်တော်တို့ UK အစိုးရကိုတော့ကျွန်တော် UK ဝန်ကြီးချုပ်ကိုပြီးခဲ့တဲ့တစ်နှစ်ပြည့်အခမ်းအနားမှာကိုဗစ်ကာလတစ်နှစ်ပြည့်အခမ်းအနားမှာ Sky News သတင်းတောက်ကမေးလိုက်တဲ့အချိန်မှာဒီတစ်နှစ်ကာလမှာမင်းတို့ဘာအမှားတွေလုပ်ခဲ့တယ်လဲဆိုပြီးတော့မေးလိုက်တဲ့အချိန်မှာ UK ဝန်ကြီးချုပ်ကတော့ငါတို့အမှားတွေလုပ်ခဲ့ပါတယ်ငါတို့ဒီယောဂပိုးရဲ့ကို short တွက်မိခဲ့တယ်ယောဂပိုးကူးစက်ပုံတွေကိုငါတို့ short တွက်ခဲ့တယ်ယောဂပိုးရဲ့လူကနေကူးပြီးတော့ဒီ air source ကနေကူးတာကို short တွက်မိခဲ့တဲ့အတွက်ငါတို့ lockdown လုပ်ဖို့နောက်ကျခဲ့တဲ့အတွက်ငါတို့နိုင်ငံမှာဒီယောဂပိုးရဲ့ transmission တွေကူးစက်ပုံတွေကို short တွက်မိခဲ့တဲ့အတွက်ငါတို့ policy တွေမှားခဲ့တယ်ဆိုပြီးဝန်ခံသွားပြီးတော့ငါတို့သိလာတဲ့အမျှချက်ချင်းငါတို့ပြင်ခဲ့တယ်ဆိုပြီးတော့ဝန်ခံပြောဆိုသွားတယ်အမှားကိုအမှားဝန်ခံတယ်တောင်းပန်တာမဟုတ်ဘူးနော်ဝန်ခံတာသူမှားပါတယ်ဒီအတွက်အမှားရှိတဲ့အချိန်မှာချက်ချင်းပြင်ပါတယ်ဆိုပြီးသူပြောပါတယ်အဲ့တော့ဒီကိစ္စရဲ့သုံးခုကိုကျွန်တော်တို့ချင်းချိန်လိုက်တဲ့အခါမှာကျွန်တော်တို့ Mrs. Christine ကဘာကြောင့်
မြန်မာနိုင်ငံဒီပြည်တွင်းစစ်ကိုဥတီနေပြီလို့သူသုံးသပ်တာလေဒါဒီကျွန်တော်တို့အလွန်အမတန်စဉ်းစားစရာအချက်တွေပဲဒါဆိုရင်သမရလောင်မစ္စတာဂျိုးဘိုင်ဒန်ကလည်းဘာကြောင့်ဒေါ်နယ်ထရန့်ကိုအဲ့လိုတိုက်ခိုက်တာလေဘာကြောင့်သူရွေးကောက်ပွဲကမ်ပိန်းမှာအဲ့လိုသူပြောတာလေဒါလည်းစဉ်းစားစရာပဲဒါဆိုရင်ကျွန်တော်မေးခွန်းနေဖြေရမယ်ဆိုရင်သူ့ရဲ့ဘဝအတွေ့အကြုံကြောင့်ပြောတာလားသူ့ရဲ့ကွန်ကရစ်မှာရှိထားသောလုတ်တဲ့အတွေ့အကြုံများအထက်လွှတ်တော်အမတ်အတွေ့အကြုံများအရာပြောတာလားသို့ဒီမဟုတ်သူဒီဒုတိယသမ္မတဖြစ်ခဲ့မှုတဲ့အင်ဖြူတော်မှာသူလည်းသမ္မတဘာရက်အိုဘားမားနဲ့အုပ်ချုပ်ခဲ့မှုသောအုပ်ချုပ်ရေးမှန်တိုင်ရန်ရာအရာသူပြောတာလားသို့ဒီမဟုတ်သမ္မတဒေါ်နယ်ထရန့်ကိုပဲတိုက်ခိုက်ခြင်းလို့ပြောတာလားအပုတ်ချခြင်းလို့ပြောတာလားဟိုကအကောင်းဆုံးကြိုးစားနေတာကိုအခွင့်ရေးယူပြီးနှိပ်ချပြီးတိုက်ခိုက်တာလားအဖြေက facts ပါအချက်လက်ဆိုလိုချင်တာကသမ္မတဂျိုးဘိုင်ဒန်ရဲ့ကမ်ပိန်းအဖွဲ့မှာအမေရိကန်နိုင်ငံကိုအုပ်ချုပ်ခဲ့ဘူးသောသမ္မတအိုဘားမားလက်ထက်ကအမေရိကန်နိုင်ငံကိုအမှန်တကယ်အုပ်ချုပ်ခဲ့ဘူးသောအစိုးရဝန်ကြီးတွေအကြံပေးတွေအကုန်ပါတယ်သမ္မတဂျိုးဘိုင်ဒန်ကလည်းသူအနိုင်ရတော့မယ်ဆိုရင်ဖွဲ့မဲ့အစိုးရအတွက်ရည်ရွယ်ပြီးတော့အကြံပေးတွေအကုန်ဖွဲ့ထားပြီးသားဒါကြောင့်ယနေ့သူအနိုင်ရတဲ့လူတွေပဲအခုအိမ်ပြူတော်မှာအကုန်လုံးအကြီးအကဲတွေဖြစ်သွားတာမစ္စယန်ပါကီအပါဝင်ဒါဆိုရင်သမ္မတဂျိုးဘိုင်ဒန်ရဲ့မိန့်ခွန်းမပြောခင်ပြည်သူကိုမပြောခင်မှာအဲ့ဒီအမေရိကန်နိုင်ငံကိုအမှန်တကယ်အုပ်ချုပ်ခဲ့ဘူးသောအစိုးရအဖွဲ့ဝင်ဝန်ကြီးများနိုင်ငံရေးသမားအတွေ့အကြုံရှိသူများလွှတ်တော်အမတ်များအကြံပေးများက policy ဆွေးနွေးပွဲတွေလုပ်ကြမှာပဲဆိုလိုချင်တာကအဲ့ဒီ2020ကိုဗစ်ကာလမှာငါတို့အစိုးရဖြစ်ရင်ငါတို့မှာအမေရိကန်နိုင်ငံမှာရှိသောဒီအရင်းမြစ်များအမေရိကန်နိုင်ငံမှာရှိသောအားသာချက်ဆေးကုမ္ပဏီများအမေရိကန်နိုင်ငံမှာရှိသောလူစွမ်းအရင်းမြစ်များအမေရိကန်နိုင်ငံမှာရှိတဲ့ဓနအင်အားများနဲ့ငါတို့ရဲ့စနစ်ငါတို့ရဲ့အစိုးရရန်ရာကိုအသုံးချပြီးဒီ policy နဲ့ငါတို့ဥဆောင်လိုက်ရင်တော့ယနေ့သိဆုံးနေတဲ့ယူပေါက်များကိုငါတို့ပိတ်နိုင်မယ်ဒီနေ့ကူးစက်နေတဲ့ယူပေါက်များကိုငါတို့ပိတ်နိုင်မယ်ဆိုပြီးမှန်မှန်ကန်ကန်သုံးသပ်ပြီးအဲ့ဒီတို့ရဲ့သုံးသပ်ချက်အရာတို့ရဲ့အဲ့ဒီရဲ့ policy ရေးဆွဲမှုအရာသမ္မတဒေါ်နယ်ထရန့်အစိုးရကအကြံပေးများသည်ငါတို့သုံးသပ်သလိုလုပ်ရသားနဲ့မလုပ်ပဲဒီလိုအားနည်းချက်တွေရှိလို့ဒီလိုလူတွေပိုသေးတာဒီလိုလူတွေပိုကူးဆက်တာဆိုပြီးတော့သူတို့ကအုပ်ချုပ်ရရင်ဒီလိုအုပ်ချုပ်မယ်ဆိုတဲ့ပုံစံနဲ့ဆွေးနွေးပြီးတကာလအဲ့ဒါကိုနားထောင်ပြီး briefing ကိုနားထောင်ပြီးအဲ့ဒီချိန်ကသမ္မတလောင်းမစ္စတာဂျိုးဘိုင်ဒန်ကသူ့ရဲ့ရွေးကောက်ပွဲမဲဆွယ်မိန့်ခွန်းမှာပြောဆိုလိုက်တာပဲဖြစ်တယ်ဒါဆိုရင်သူ့ရဲ့ပြောဆိုမှုကိုတက်တည်ပြဖို့အတွက်ယနေ့သူသမ္မတဖြစ်ပြီးနိုင်တဲ့ချိန်မှာပဲသူပြောတဲ့အတိုင်းသူတို့ယုံကြည်ထားတော့သူတို့ရဲ့အုပ်ချုပ်ခြင်းနဲ့ policy အရာချက်ချင်း mass မတမနေရအစိုးရရုံးများမှာ mass မတမနေရရပ်ပေါင်းတရားပြည်သူတွေအားလုံးဒီ mass တက်ခြင်းဒီအမျိုးသားရေးကိုအားပေးတာ patriotic လို့ခေါ်တော့မျိုးချစ်စိတ်သက်ရှိတာ mass မတက်တဲ့လူဒီမျိုးချစ်စိတ်သက်မရှိတဲ့ဆိုပြီးတော့ပြောဆိုမှုတွေပြီးတော့ရလာတော့ကာကွယ်ဆေးများကိုအမြောက်အများအမေရိကန်နိုင်ငံလုံးမှာရှိတော့လူဆောင်ဝါအရင်းမြစ်တွေတဲ့အသုံးချပြီးရပ်ပေါင်းတရားအတွင်းကာကွယ်ဆေးထိုးခြင်းလုပ်ငန်းပြီးတော့ကာကွယ်ဆေးတွေကိုနိုင်ငံခြား export ပိတ်ခြင်းလုပ်ငန်းဒီကိုသူတို့ငကူတဲကချမှတ်ထားသောသူသုံးသပ်ထားသော policy များရတကယ်သူလက်တွေ့လုပ်ပြလိုက်တာသူစကားသည်အမှန်ဖြစ်ကြောင်းကိုသူလက်တွေ့ပြလိုက်တာပြလိုက်တဲ့အတွက်ရပ်ပေါင်း300တာမလို့ပဲရပ်ပေါင်း40ကျော်ကျော်အတွင်းမှာကာဝယ်ဆေးတန်း100ကိုထိုးပြီးသားဖြစ်သွားပြီအခုနောက်ပိုင်း3ဘက်အတွင်းမကြခင်လာတော့မဲ့ဧပြီလတတိယပတ်မှာနောက်ထပ်တန်း100ကာဝယ်ဆေးထိုးဖို့အစီအစဉ်တွေလုပ်ထားပြီးအဲ့ဒီစီမံချက်လည်းအောင်မြင်ရမယ်ဆိုပြီးသမ္မတဂျိုးဘိုင်ဒန်မနေ့တနေ့ကပဲကြွေးကြော်သွားတယ်ပြောချင်တာကရန်တမ်းပြောတာမဟုတ်ဘူးခင်ဗျာစိတ်ကူးရင်ပြီးပြောနေတာမဟုတ်ဘူးခင်ဗျာဘောအတွေ့အကြုံနဲ့ပြောနေတာမဟုတ်ဘူးခင်ဗျာ emotion နဲ့ပြောနေတာမဟုတ်ဘူးခင်ဗျာအမှန်တကယ်အချက်လက်များကိုအနေအထားတစ်ခုလုံးကို
နားလေတက်ကြွတော့သူရဲ့သုံးသက်ချက် policy ဆွဲချက်ကောက်ချက်များကို analysis လုပ်မှုများကိုအသုံးချပြီးနိုင်ငံရေးမဲဆွဲသွားတာစစ်ကူးရင်ပြီးမဲဆွဲသွားတာမဟုတ်ဘူးဒါကြောင့်သူနိုင်တဲ့အချိန်မှာလည်းနိုင်တဲ့အတိုင်းပြောသွားတာဒါဆိုရင်ကျွန်တော်တို့ကိစ္စကိုဆက်ကြရအောင်ဘာဖြစ်လို့ Mrs. Christine ကမြန်မာနိုင်ငံဒီပြည်တွင်းစစ်ကိုဥတီနေပြီလို့ပြောနေတာလေရိုးရိုးလေးပဲလေနိုင်ငံရေး space ပျောက်သွားလို့နိုင်ငံရေးလုတ်ခွင့်ပျောက်သွားလို့အဖွင့်လမ်းကြောင်းမရှိတော့လို့အပိတ်ဖြစ်သွားလို့ဆိုလိုချင်တာက2008ဖွဲ့စည်းပုံအခြေခံဥပဒေပေါ်လာပြီးတဲ့အချိန်မှာ2008ဖွဲ့စည်းပုံအခြေခံဥပဒေအရရွေးကောက်ပွဲလုပ်ပေးမယ်ဆိုပြီးတကယ်အမှန်တကယ်ရွေးကောက်ပွဲလုပ်ပေးလိုက်တဲ့အခါမှာအဲ့ဒီချိန်ကကြက်ခိုင်ဖွံ့ဖြိုးရေးပါတီနဲ့တခြားပါတီများရွေးကောက်ပွဲဝင်ပြီးတကားလားရွေးကောက်ပွဲအနိုင်ကိုအဲ့ဒီပေါ်လာသောရွေးကောက်ခံများနှင့်အာဏာကိုလွှဲပေးလိုက်တာဆိုတဲ့သဘောဒီအယက်သားအစိုးရအမှန်တကယ်ပေါ်လာတာဆိုတဲ့သဘောဒီတစ်ချိန်လုံးတိုင်းပြည်ကိုယူနီဖောင်းနဲ့အုပ်ချုပ်နေသောစနစ်ကနေ1988ကနှစ်30အကြာမှာအယက်သားဝတ်စုံနဲ့နိုင်ငံရေးသမားခံယူတာနိုင်ငံရေးပါတီထောင်ပြီးမြန်မာနိုင်ငံကိုခေတ်သစ်တစ်ခုကိုဖွဲ့လိုက်တာဒါကိုတွေ့သွားသောအနောက်နိုင်ငံများအထူးသဖြင့်အမေရိကန်နိုင်ငံကကနတော့ကအရှိတရားကိုနားလည်တက်ကြွကြသောအဲ့ဒီချိန်မှာရှိသောအမေရိကန်နိုင်ငံအိမ်ဖြူတော်မှာရှိသောကက်ဘိနက်ဝန်ကြီးများသမ္မတဂျိုးဘိုင်ဒန်အပါအဝင်အဲ့ဒီချိန်ကဒုတိယသမ္မတပါနိုင်ငံခြားရေးဝန်ကြီး Mrs. Clinton အပါအဝင်အဲ့ဒီချိန်မှာရှိသောအိမ်ဖြူတော်ရဲ့အကြံပေးများကနတော့ policy သုံးသပ်သူများပြီးတော့နိုင်ငံတကာမှာရှိသောအနောက်နိုင်ငံမှာ UK ဥရောပနိုင်ငံများကဒါဆိုရင်တော့နိုင်ငံတကာမှာအလွန်အမတန်ထူးခြားသောသွေးထွက်သံယိုမှုတစ်စက်မှမရှိသောဒီမိုကရေစီ transition period အသွင်ကူးပြောင်းရေးစနစ်တစ်ခုပေါ်ပြီးဖြစ်လာတဲ့အတွက်အဲ့ဒီချိန်ကနိုင်ငံတော်အေဂျင့်သာယာရေးကောင်စီကိုကြီးကျူးထောပနာပြုခဲ့ကြတာဒါကြောင့်အမေရိကန်သမ္မတရဲ့နိုင်ငံခြားရေး policy ဒီချက်ချင်းသမ္မတပေါ်လာသောဦးသိန်းစိန်အစိုးရကိုဖိအားပေးကအမေရိကန်တိုင်းရုံးမှာရှိသောအဲ့ဒီချိန်မှာရှိသောတာမတ်ကြီးများနဲ့ဆွေးနွေးညှိနှိုင်းမှုတွေလုပ်ပြီးအဲ့ဒီချိန်ကမြို့သားရွေးကောက်ပွဲကိုညှင်းခဲ့သောမြို့သားဒီမိုကရေစီအဖွဲ့ချုပ်မြန်မာနိုင်ငံရဲ့အဓိကနိုင်ငံရေးပါတီကိုညှိနှိုင်းမှုတွေလုပ်ပြီးနောက်ဆုံး2010ကျော်ဆုံး17ကျော်ဆုံးမှာဒေါ်အောင်ဆန်းစုကြည်ကိုလွှတ်ပေးပြီးဒေါ်အောင်ဆန်းစုကြည်ကိုကြားဖြတ်ရွေးကောက်ပွဲလုပ်တာအဲ့ဒီပေါ်ပေါက်လာသောမြန်မာနိုင်ငံရဲ့နိုင်ငံရေးအခင်းကျင်းအသစ်ထဲကိုဝင်ရောက်ခွင့်ပြုလိုက်တဲ့အခါမှာတကဘာလုံးကလက်ခုပ်လက်ဝါးတီးပြီးကြိုဆိုခဲ့ကြတယ်အဲ့ဒီထဲမှာကျွန်တော်ပါဝင်တကဘာလုံးမှာရောက်နေကြသောနိုင်ငံသူနိုင်ငံသားအဟောင်းများလည်းဝမ်းပါတသာကြိုဆိုခဲ့ကြတယ်သွေးထက်တန်ယုံမှုအ ਨੇ ဆုံးနဲ့ဒီမိုကရေစီအသွင်ကူးပြောင်းမှုဖြစ်လာပြီဆိုပြီးတော့အဲဒါကြောင့်အင်းကနေပြီးတော့စနစ်ရရွေးကောက်ပွဲပေါ်လာတာစနစ်ရရှင်ပြိုင်ကြတာအနိုင်ရတဲ့လူကိုအနိုင်ပေးတာပြီးတော့ရှိနေတဲ့ဖွဲ့စည်းပုံအခြေခံဥပဒေအဝင်းဝိုင်းကနေပြီးတော့အာဏာကိုခွဲယူကြတာအဲ့ဒါကိုလည်းနှစ်ဖက်လုံးကသဘောတူမတူရင်ထဲကဘလို့ရှိကျင့်သုံးခဲ့ကြတာနှစ်ဖက်
ဒီမိုကရေစီကိုလိုလားသောပါတီများနဲ့တက်မတော်ကအာဏာကိုဖွဲ့စည်းပုံအခြေခံဥပဒေအရာပဲခွဲဝေယူခဲ့ကြတာအဲ့တော့အာဏာကြီး၄ရက်နဲ့အတူဒီခွဲဝေမှုများနဲ့အတူနိုင်ငံတော်ကိုဆက်လက်ချီတက်ပြီး2015ရွေးကောက်ပွဲကြီးကိုမြန်မြန်ဆိုင်ကျင်းပပေးခဲ့တဲ့အခါမှာမြန်မြန်ဆိုင်နိုင်တဲ့လူကိုပဲအဲ့ဒီချိန်မှာရှိသောတက်မတော်အကြီးအကဲများနဲ့အကြီးအကဲအဟောင်းများကြိုက်ကိုင်ဖို့ပြရေးပါတီဝင်များကပါကြီးကြီးပြူအာဏာကိုလွှဲပေးခဲ့ကြတာဒီချိန်မှာဒီကမ္ဘာလုံးအတိုင်းအတာနဲ့အိုဘားမားအစိုးရကကြွေးကြော်ခဲ့တယ်လို့သူ့ရဲ့နိုင်ငံခြားရေး policy အပြောင်းလဲမှာအလွန်အမတန်ရှုပ်ထွေးနှက်နေသောအသွင်ကူးပြောင်းမှုတစ်ခုကိုမြန်မာနိုင်ငံမှာဖော်ဆောင်ပေးနိုင်ခဲ့ပြီးအားပေးနိုင်ခဲ့ပြီးဆိုကြွေးကြော်ခဲ့တာဂုဏ်ယူခဲ့ကြတာဒါကိုလေအနောက်နိုင်ငံများဖြစ်သော UK အစိုးရဥရောပအစိုးရဂျပန်အစိုးရတောင်ကိုရီးယားအစိုးရတရုတ်အစိုးရရုရှားအစိုးရအာဆီယံနိုင်ငံများကဝမ်ပန်းသက်သာအိန္ဒိယနိုင်ငံများအပါအဝင်ကြိုဆိုခဲ့ကြပြီးမြန်မာနိုင်ငံရဲ့ပြည်သူပြည်သားများနဲ့မြန်မာနိုင်ငံတိုးတက်နေမှုအောက်ကျနောက်ကျနေမှုများကိုဝိုင်းဝန်းကူညီပံ့ပိုးမှုတွေလုပ်ခဲ့ကြတာဆိုတဲ့သဘောဒီနိုင်ငံရေး space ရှိတာနိုင်ငံရေး space ပါနိုင်ငံရေးသမားများကိုနိုင်ငံရေးလုပ်ခွင့် space ဗမာလူပြောရင်မျှော်လင့်ချက်ရှိနေတာမျှော်လင့်ချက်ကိုပေးလိုက်ကြတာအဲ့ရနေပြီ2020ရွေးကောက်ပွဲဖြစ်လာပြီအဲ့2020ရွေးကောက်ပွဲရလက်ကလည်းတရားဝင်ကျင်းပခဲ့ပြီးအဲ့ဒီရွေးကောက်ပွဲကိုလည်းတရားဝင်မဲပေးခဲ့ကြပြီးပြီးမှယခုကဲလို့ဖေဖော်ဝါရီလ1ရက်နေ့မှာအာဏာသိမ်းမှုဖြစ်လိုက်တဲ့အခါမှာကျွန်တော်ကနာပြောထားသောနိုင်ငံရေး space ပျောက်သွားတာလုတ်ခွင့်မရှိတော့တာ2010မှာတုန်းကဆုံးဖြတ်ထားသောသက်ဆိုင်ရာလူကြီးများကပေးထားသောနိုင်ငံရေး space ကို2021မှာရှိသောလူကြီးများကပြန်လဲရုပ်သိမ်းလိုက်တာအဲ့ဒါကျွန်တော်တို့နိုင်ငံရဲ့ပဋိပက္ခရဲ့အစပဲနိုင်ငံရေး space ကိုပြန်သိမ်းလိုက်တာဒီနေရာမှာအဲ့ဒီနိုင်ငံရေး space ကိုပြန်သိမ်းလိုက်တဲ့အတွက်အသိခံရတဲ့သူများနဲ့အတူနိုင်ငံရဲ့အနာဂတ်ကိုပျော်လင့်ချက်ကြီးစွာနဲ့ရှိတော်သူများရဲ့မကျေနပ်ချက်တွေသဘောထားဖော်ထုတ်မှုတွေဖြစ်ပေါ်လာတာပဲအဲ့ဒါနဲ့အတူစောစောကမြန်မာနိုင်ငံရဲ့နိုင်ငံရေးအပြောင်းအလဲမှာတွေးတဲ့တန်ယုံမှုအ ਨੇ ဆုံးနဲ့အသွင်ကူးပြောင်းသွားသောစနစ်ကိုအားပေးထောက်ခံသူများအံ့ဩတကြီးဖြစ်ကာစိတ်ဆိုးဒေါသဖြစ်ကာပြက်သားမြန်မာနိုင်ငံမှာနိုင်ငံရေးစပိတ်ကိုရုပ်သိမ်းခံရတဲ့သူများနဲ့ထပ်တူဖွင့်ပြောလာကြတယ်သို့တော့အဲ့ဒီဖွင့်ပြောလာသောနိုင်ငံတကာအတိုင်းဝိုင်းအထူးသဖြင့်အမေရိကန်အိမ်ဖြူတော်အမေရိကန်သမ္မတအမေရိကန်နိုင်ငံခြားရေးဝန်ကြီး UK ဝန်ကြီးချုပ် UK နိုင်ငံခြားရေးဝန်ကြီး EU ခေါင်းဆောင်များသူတို့ကလွတ်လပ်တဲ့နိုင်ငံမှာသူတို့လွတ်လပ်စွာပြောခွင့်ရှိတယ်သူတို့ခံစားချက်သူတို့ယုံကြည်ချက်ကိုသူတို့ပွပွလင်းထုတ်ပြောတယ်ပြည်တွင်းမှာကြတော့သူတို့ယုံကြည်ချက်သူတို့ပြောဆိုသူကိုပြောဆိုခွင့်မပေးဘူးဘာဖြစ်လို့လဲသူတို့ကငကိုတွေကမပေးခြင်းလို့ဒီ space ကိုပိတ်ခြင်းလို့နိုင်ငံရေး space ကိုရုပ်သိမ်းခြင်းလို့လုပ်ထားတဲ့အတွက်ပဋိပက္ခသည်ပြင်းထန်လာတယ်ဒီချိန်မှာနိုင်ငံကအတိုင်းဝိုင်းမှာရှိတော့နိုင်ငံကြီးများကသူတို့ရဲ့ယက်တီချက်မှာကိုပြက်သားခိုင်မာဘယ်ဆက်လက်ယက်တီလာတယ်ဆိုတဲ့သဘောသည်မြန်မာနိုင်ငံကိုဒီမိုကရေစီလမ်းကြောင်း transition of democracy အသွင်ကူးပြောင်းရေးလမ်းကြောင်းကိုပြန်လဲတင်မယ်ဆိုသောရည်ရွယ်ချက်များအရာပဲဆွဲကင်ပြီးသူတို့ရဲ့သဘောထားတွေကို statement တွေထုတ်ခဲ့ကြတယ်ပြောဆိုခဲ့ကြတယ်အဲ့ဒီအတွက်လှုပ်ဆောင်မှုအနေနဲ့နိုင်ငံတကာနိုင်ငံရဲ့အချုပ်အခြာအာဏာကိုဝင်ရောက်ဆွတ်ဖက်လို့မရဆိုသောကိစ္စနိုင်ငံကိုစစ်ရေးရဝင်ရောက်ဆွတ်ဖက်သိမ်းပိုက်လို့မရသောဆိုသောနိုင်ငံတကာပြည်ချင်းများကိုလေးစားလိုက်နိုင်သောပွင့်လင်းသောနိုင်ငံမှာရှိတဲ့နိုင်ငံခေါင်းဆောင်များသည်ဥမာဆာဒမ်ဟူစိန်ကကူဝိတ်ကိုသိမ်းလိုက်တာဘယ်သူမှလက်မခံဘူးနိုင်ငံဝင်သိမ်းတယ်လို့ဖြစ်တဲ့အတွက်နောက်ဆုံး
ကိုဝေးကိုဝိုင်းတိုက်ရတဲ့အဆင့်မျိုးမဖြစ်ရလေအောင်သူတို့ဒီနိုင်ငံတကာတန်ရေးတမန်ရေးလမ်းကြောင်းနိုင်ငံတကာဥပဒေများအရာပဲကုလသမဂ္ဂကနေပြောဆိုဖို့သွားဖို့ကြိုးစားပြီးဒီချိန်မှာသူတို့လုံနိုင်သူများကိုတေချာစဉ်းစားပြီးတနိုင်ငံချင်းဖိအားပေးတဲ့အနေနဲ့အာဏာကိုထိန်းထားသောပုဂ္ဂိုလ်ကြီးများအားလိုအပ်သောဖိအားများကိုပေးဖို့ဆက်ရှင်တွေစလုပ်လာတယ်ချက်ချင်းရေးယူမှုတွေလုပ်တယ်တလအတွင်းတစ်ပတ်အတွင်းနှစ်ပတ်အတွင်းတလအတွင်းနှစ်လအတွင်းယခုဆိုရင်2လအတွင်းမှာဆက်ရှင်3ချိန်4ချိန်လုပ်ထားပြီးပြီဒါပေမဲ့သူတို့ရဲ့ဆုံးဖြတ်ချက်တွေကခိုင်မာလာတယ်အဲ့ဒါနဲ့ပြည်ရင်းအနေထားမှာလေကနတော့ကနိုင်ငံရေး space မရှိတော့ဘူးနိုင်ငံမှာဒီမိုကရေစီစနစ်ရအသွင်ကူးပြောင်းမှုကိုတွားလို့မရတော့ဘူးဆိုတော့ site နဲ့ဒီမိုကရေစီစနစ်ကအရာငါတို့လိုချင်သောဒီမိုကရေစီစနစ်ငါတို့ပေးချင်သောအတိုင်းအတာနဲ့ပဲပြန်ယူမယ်ဆိုတော့စနစ်တစ်ခုရဲ့အားပြိုင်မှုဒီအထွတ်ထိပ်ကိုရောက်လာတယ်ရောက်လာတဲ့အခါမှာနောက်ဆုံးအနေအထားများကိုသုံးသပ်လိုက်တဲ့အခါမှာကုသမဂလုံခြုံရေးကောင်စီကနေသွားဖို့လမ်းကြောင်းရဖိအားပေးဖို့ဘယ်လိုပဲကြိုးစားနောက်ဆုံးယခုလိုစကလုံးအငင်းပွားမှုနဲ့သူတို့ရဲ့တန်တိတ်တန်ချထားမှုသူတို့သွားကျင်တဲ့ထောက်ခံမှုသူတို့ဖြစ်ချင်သောနိုင်ငံရေးစနစ်ပုံစံသူတို့ဖြစ်ချင်သော transitional period democracy အသွင်ကူးပြောင်းမှုကိုမြန်မာနိုင်ငံမှာပုံဖော်ဖို့သူတို့သွားတဲ့လမ်းကြောင်းတိုင်းဒီအပိတ်ဆို့ခံရပေမဲ့လေလုံးဝစိတ်တက်ကြမှုမရှိပဲသူတို့ရဲ့ရွေချက်ပန်းတိုင်ကိုခိုင်ခိုင်မာမာကင်ထားသောနိုင်ငံကြီးများအနောက်နိုင်ငံများကတစ်ဖက်ကကနတော့ကနိုင်ငံရေးစပစ်ကိုရုပ်သိမ်းလိုက်သောအာဏာကိုသိမ်းလိုက်သောသူများနဲ့၎င်းတို့ကိုထောက်ခံသောနိုင်ငံကြီးများကတစ်ဖက်ဟိုမြောက်ဒီမြောက်အခြေအနေကိုစောင့်ကြည့်နေကြသောမြန်မာနိုင်ငံအိန္ဒိယနိုင်ငံများနဲ့မြန်မာနိုင်ငံနဲ့နယ်စပ်ထိတွေ့နေသောအပေးအယူများအမြောက်များရှိသောနိုင်ငံများကတစ်ဖက်သို့သောအခင်းချင်းအရာမြန်မာနိုင်ငံမှာဖြစ်ပေါ်လာသောအနေအထားများအရာမြန်မာနိုင်ငံမှာဖြစ်ပေါ်လာသောအချက်လက်များအရာကနတော့ကမြန်မာနိုင်ငံရဲ့နိုင်ငံရေးအနေအထားများကိုအစီရင်ခံစာတင်ဖို့အတွက်စောင့်ကြည့်ဖို့တာဝန်ပေးထားသောအထူးကိုယ်စားလှယ်များက stakeholder လို့ခေါ်သောသက်ဆိုင်သောသူများအားလုံးဆိုတဲ့သဘောသည်တစ်ဖက်ကနိုင်ငံတော်ကိုထိမ့်သိမ်းထားသောစစ်ကောင်စီနဲ့လည်းစကားပြောတယ်တစ်ဖက်ကနိုင်ငံရေးကိုနိုင်ငံတော်နိုင်ငံရေး space ကိုအယုတ်သိမ်းခံရသော CRPH နဲ့လည်းစကားပြောတယ်တစ်ဖက်ကပြည်တွင်းမှာနှစ်ပေါင်းမြောက်များစွာလက်နက်ဆွဲကင်နေကြသောလက်နက်ကင်တိုင်းသားအဖွဲ့အစည်းများနဲ့လည်းစကားပြောတယ်တစ်ဖက်ကပြည်တွင်းမှာမိမိတို့ရဲ့ဆန္ဒများကိုထုတ်ဖော်နေကြသောပြည်သူပြည်သားများနဲ့လည်းစကားပြောတယ်ပြည်တွင်းမှာရှိသော CSO များနဲ့လည်းစကားပြောတယ်ပြည်တွင်းမှာရှိသောအဖွဲ့အစည်းများနဲ့လည်းစကားပြောတယ်ပြီးတော့မြန်မာနိုင်ငံအတွက်အရေးပါသောအိန္ဒိယချင်းနိုင်ငံများနဲ့လည်းစကားပြောတယ်ပြီးတော့မြန်မာနိုင်ငံနယ်စပ်နဲ့ထိတွေ့နေသောနိုင်ငံကြီးများနဲ့လည်းစကားပြောတယ်ပြီးတော့မြန်မာနိုင်ငံအရေးကိုတန်တိတ်တန်ချထားသောခေါင်းဆောင်ကြီးများအမေရိကန်သမ္မတ UK ဝန်ကြီးချုပ်အမေရိကန်နိုင်ငံခြားရေးဝန်ကြီး UK နိုင်ငံခြားရေးဝန်ကြီးဥရောပနိုင်ငံခြားရေးဝန်ကြီးများဂျာမနီဝန်ကြီးချုပ်ဆွီဒင်ဝန်ကြီးချုပ်နော်ဝေးဝန်ကြီးချုပ်ဒိန်းမတ်ဝန်ကြီးချုပ်ပြည်သစ်သမ္မတကနေဒါဝန်ကြီးချုပ်ကနေဒါနိုင်ငံခြားရေးဝန်ကြီးဩစတြေးလျဝန်ကြီးချုပ်ဩစတြေးလျနိုင်ငံခြားရေးဝန်ကြီးတောင်ကိုရီးယားသမ္မတတောင်ကိုရီးယားနိုင်ငံခြားရေးဝန်ကြီးဂျပန်ဝန်ကြီးချုပ်ဂျပန်နိုင်ငံခြားရေးဝန်ကြီးအဲ့ဒါဒီ stakeholder အားလုံးနဲ့ဆွေးနွေးပွဲတွေပြောဆိုမှုလုပ်ပြီးတဲ့အချိန်မှာအဲ့ဒီရလက်ကိုသူတွေ့ဆုံပြီးသူဒီသုံးသက်ချက်ကိုချလိုက်တာကမ္ဘာမှာစစ်ပွဲကာလတွေမဖြစ်ခင်မှာရှိသောအနေအထားများထက်လက်ရှိမြေပြင်မှာဖြစ်ပျက်နေသောကိစ္စရပ်များ stakeholder များအားလုံးကိုပြောဆိုဆွေးနွေးပြီးတကားလားလက်ရှိဖြစ်ပျက်နေသော facts
အချက်လက်များဆိုတဲ့သဘောသည်တစ်ဖက်ကလည်းသူတို့သွားခြင်းသောလမ်းကြောင်းတိုင်းဆက်သွားမယ်အဲ့ဒါကိုလည်းထောက်ခံတဲ့နိုင်ငံများကထောက်ခံနေမယ်နောက်တစ်ဖက်ကလည်းသူတို့လိုချင်တဲ့ဒီမိုကရေစီစနစ်ကိုမရရအောင်သွားမယ်သူတို့လိုချင်တဲ့ Federal Democracy ကိုမရရအောင်စီယုံပြီးတိုင်းရင်းသားများတွေနဲ့အတူ Federal Democracy ဖွဲ့စည်းပုံကိုထုတ်ပြန်တယ်တိုင်းသားများအနေနဲ့လည်းဆွေးနွေးနေတယ်တစ်ဖက်ကလည်းအဲ့ဒီစနစ်ကိုထောက်ခံနေသောနိုင်ငံကြီးများကလည်းဒီစနစ်ကိုမရရအောင်ပြောင်းမယ်ဆိုတဲ့တန်တိတ်တန်တွေချထားတယ်နီလန်မျိုးစုံနဲ့စူးစမ်းမယ်ပြောချင်တာကတိုင်းရေးတမန်ရေးနီလန်ရလုံခြုံရေးကောင်စီနီလန်များရထွေထွေညီလန်ကနီလန်ရအချင်းချင်းစုပေါင်းပြီးနီလန်ရဘယ်လိုပဲဖြစ်ဖြစ်မရရအောင်ပြောင်းမယ်ဆိုတဲ့တန်တိတ်တန်တွေချထားတယ်ဆိုလိုချင်တဲ့သဘောတည်းလုံးဝလက်မခံဘူးမြန်မာနိုင်ငံကိုအသွင်ကူးပြောင်းရေး transition period transition democracy ကိုပြန်ရအောင်လုပ်ပေးရမယ်အဲ့ဒီ transition democracy ရလေ2008ဖွဲ့စည်းပုံအခြေခံဥပဒေအရရွေးကောက်ပွဲအငင်းပွားမှုဖြစ်တာနဲ့နိုင်ငံတော်အာဏာကိုတပ်မတော်ကယူတာကိုလုံးဝလက်မခံဘူးရွေးကောက်ပွဲအရမြည်သည့်ပါတီကပဲပြည်သူကမဲပေးပေးအဲ့ဒီပါတီကိုအုပ်ချုပ်ခွင့်ပေးရမယ်ဖွဲ့စည်းပုံအခြေခံဥပဒေအရနိုင်ငံတော်ရဲ့အာဏာများကိုကာကွယ်ရေးဝန်ကြီးပြည်ထောင်ဝန်ကြီးနေဆက်ရန်ဝန်ကြီးကိုယူထားတာလည်းဘယ်သူမှဘာမှမပြောဘူးသို့တော့အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေအရပဲရွေးကောက်ပွဲမှာအခုလိုအငင်းပွားတာကိုအကြောင်းပြပြီးနိုင်ငံတော်အာဏာကိုယူထားပြီးဒီမိုကရေစီစနစ်ကိုလည်းသွားမယ်လို့လည်းပြောသေးတယ်ဒီမိုကရေစီစနစ်အရငြိမ်းချမ်းစွာပြည်သူတွေဆန္ဒဖော်ထုတ်နေတာဒီမိုကရေစီစနစ်အခြေခံသဘောတရားတွေဒီမိုကရေစီစနစ်အရငြိမ်းချမ်းစွာ freedom of expression လမ်းပေါ်မှာငြိမ်းချမ်းစွာထွက်ကြည်ဒီမိုကရေစီအခြေခံသဘောတရားတွေအဲ့ဒီအခြေခံသဘောတရားတွေကို exercise လက်တွေ့ကျင့်သုံးနေသောပြည်သူများကိုနှိမ်နင်းနေခြင်းများသည်ဒီမိုကရေစီစနစ်ကိုသွားမယ်လို့ပြောနေတာကိုအနောက်နိုင်ငံကြီးများကပိုပြီးယုံကြည်ဖို့ခက်ခဲလာသည်မြပိုပြီးခက်ခဲလာတာနဲ့အထူးသူတို့ရဲ့ဆုံးဖြတ်ချက်တွေပိုပြီးခိုင်မာလာတာကိုဆက်ပြတာဆိုတဲ့သဘောဒီပြည်သူများက၎င်းတို့ရဲ့နိုင်ငံရေး space ကိုရုပ်သိမ်းလိုက်တာကိုငြိမ်းချမ်းစွာနဲ့ဆန္ဒပြနေတာကိုမသိကြအောင်ဆောင်လိုက်ပြီးသူတို့သွားခြင်းနဲ့ roadmap အတိုင်းဆက်သွားရင်ဒီပြဿနာဒီအနေအထားထိရောက်လာစရာအကြောင်းကိုမရှိဘူးအဲ့ဒီအနောက်နိုင်ငံကြီးများနဲ့ကုလသမဂ္ဂသည်ဖြေလျှော့ပြီးသားတွေဖြစ်သွားမှာအဓိကပြဿနာသည်ပြည်သူများကငြိမ်းချမ်းစွာသူတို့ရဲ့ဒီမိုကရေစီစနစ်တစ်ခုကိုသွားမယ်လို့ကြွေးကြော်သောနိုင်ငံတစ်ခုမှာကျွန်တော်တို့ကြွေးကြော်နေတာဆိုရှယ်လစ်စနစ်ကိုသွားမယ်လို့ပြောနေတာမဟုတ်ဘူးတစ်ပတ်ကစစ်ကောင်စီကကြွေးကြော်နေဟာသည်2008ဖွဲ့စည်းပုံအခြေခံဥပဒေအရဒီမိုကရေစီနိုင်ငံကိုသွားမှာဒီမိုကရေစီနိုင်ငံဆိုတဲ့ဒီမိုကရေစီစကားလုံးကိုသုံးလိုက်တာနဲ့ဒီမိုကရေစီရဲ့အဓိကအခြေခံသည်ငြိမ်းချမ်းစွာဆန္ဒဖော်ထုတ်ခွင့်အဲ့ဒီငြိမ်းချမ်းစွာဆန္ဒဖော်ထုတ်တာကိုအခုလိုအကြမ်းဖက်နှိမ်နင်းနေမှုများသည်ဒီမိုကရေစီစနစ်ကိုသွားတာမဖြစ်နိုင်တော့ဘူးလို့အနောက်နိုင်ငံခေါင်းဆောင်များကိုယုံကြည်တဲ့ယုံကြည်အောင်၎င်းတို့ရဲ့ဆုံးဖြတ်ချက်များကိုခိုင်မာတဲ့ခိုင်မာအောင်ပြုလုပ်ပေးတယ်လို့ဖြစ်သွားပြီးတကားလားတစ်ဖက်ကလည်းအဲ့ဒါကိုမလျှော့ပဲဆက်လက်လုပ်နေတယ်ပြည်သူတွေကလည်း၎င်းတို့ရဲ့အခြေခံလူအခွင့်အရေးသဘောတရားအရလွတ်လပ်စွာပြောဆိုတာလွတ်လပ်စွာရေးသားတာလွတ်လပ်စွာသတင်းစီးဆင်းတာလွတ်လပ်စွာအင်တာနက်သုံးစွဲတာကိုဆက်လက်ဖျက်သိမ်းနေတယ်ဆိုရင်ဒီမိုကရေစီစနစ်ကိုယုံကြည်တယ်လည်းပြောသေးတယ်ဒီမိုကရေစီရဲ့အဓိကသတင်းစီးဆင်းမှုများကိုတားဆီးနေတယ်ဒီမိုကရေစီစနစ်ရဲ့အဓိကအင်တာနက်များကိုပိတ်ဆို့နေတယ်ပြီးတော့ဒီမိုကရေစီစနစ်အရ CN လိုသတင်းဌာနကြီးကိုခေါ်လာပြီးလွတ်လပ်စွာသွားခွင့်မပေးပဲလုံခြုံရေးအဆောက်အအုံအပြည့်နဲ့သတင်းယူနေတာတွေဒါတွေအားလုံးကိုတစ်ကမ္ဘာလုံးကချင့်ချိန်သုံးသပ်ပြီးတကားလားဖြစ်လာတော့မယ်အခင်းချင်းသူပြောဆိုထားသောအနောက်နိုင်ငံအပါဝင်မြန်မာနိုင်ငံအရေးမှာပါဝင်ပတ်သက်နေသောပြည်တွင်းပြည်ပအဖွဲ့အစည်းအားလုံးနဲ့စကားပြောဆိုမှုရှိပြီးတကားလားသူ့မှာလည်းပြောဖို့အခွင့်အရေးရှိတယ်သူ့ကိုလည်းကုလသမဂ္ဂကနေအတွင်းမှုချုပ်ကခန့်ထားတာအတွင်းမှုချုပ်ကိုစားသူဒီလိုက်ရောက်ညှိနှိုင်းနေတဲ့အတွက်သူ့မှာဒီ legitimacy ညှိနှိုင်းခွင့်ရှိတဲ့အတွက်အနောက်နိုင်ငံအစိုးရများတရုတ်အစိုးရရုရှားအစိုးရပြည်တွင်းမှာရှိသောစစ်ကောင်စီကခေါင်းဆောင်များ CRPH ခေါင်းဆောင်များပြည်တွင်းမှာရှိသော CSO အဖွဲ့အစည်းများဇုံမီတီများနဲ့တိုင်းသားခေါင်းဆောင်များနဲ့ပြောဆိုပြီးတကားလားသူဒီမှန်မှန်ကန်ကန်အချက်လက်များကိုအခြေခံပြီးသုံးသပ်သွားတယ်လို့ကျွန်တော်ကတော့ယူဆတယ်
အဲ့တော့အချိန်နေအချိန်ခါသည်ဘယ်သူပြုတ်မိမိမှုပဲပြည်တွင်းမှာလက်ရှိဖြစ်ပျက်နေတဲ့အနေအထားများအရာဖြစ်ပျက်နေတာပဲပြောချင်တာကမိမိပြည်တွင်းရေးသည်မိမိနဲ့ဆိုင်တယ်ဖြစ်တဲ့အတွက်ပြည်တွင်းမှာရှိသော54သန်းသောပြည်သူများအားလုံးနဲ့ဆိုင်တယ်ဆိုတဲ့သဘောသည်အချိန်နေအချိန်ခါကိုမျက်မျှတမှန်ကန်သုံးသပ်ရရင် action and reaction ပဲဆိုလိုချင်တာက2008ဖွဲ့စည်းပုံအခြေခံဥပဒေအရသွားလို့ရတာကိုရွေးကောက်တာကိုယူလိုက်တာတစ်ဖက်ကလည်းအဲ့ဒီနိုင်ငံရေး space ပျောက်သွားတဲ့အခါကျတော့ဒီနိုင်ငံရေး space ကိုထောက်ခံတဲ့ဒုနဲ့အဒင်နဲ့ရှိတဲ့အင်အားအဲ့ဒီအင်အားကိုလည်းထောက်ခံနေတဲ့နိုင်ငံတကာအသိုင်းဝိုင်းတစ်ဖက်ကလည်းသူတို့ကိုထောက်ခံနေသောတရုတ်ရုရှားအပါအဝင်ဟိုမြောက်ဒီမြောက်ဂျာနေနိုင်ငံများပြီးတော့ဒီစနစ်ကိုမရအောင်ပြုပြင်ပြောင်းလဲမှုလုပ်မယ်လို့ဆုံးဖြတ်ထားသောအင်အားကြီးနိုင်ငံများအဲ့ဒါကိုလည်းယနေ့အထိထုတ်ပြောနေသောအမေရိကန်နိုင်ငံအစိုးရရဲ့ policy များ UK အစိုးရရဲ့ policy များ၎င်းတို့ရဲ့ကြိုးစားနေမှုများကိုသုံးသပ်ပြီးတကားလားအဲ့ဒီ Mrs. Christine Burgener ကအဲ့ဒီအစီအကံစာကိုစိတ်ခံစားချက်မပါပဲသူ့ရဲ့ဘဝအတွေ့အကြုံနဲ့မဆိုင်ပဲသူ့ရဲ့စိတ်ကူးများနဲ့မဆိုင်ပဲလက်ရှိဖြစ်ပျက်နေသောအခြေအနေအမှန်များနှင့်အချက်လက်များကိုစဉ်းစားသုံးသပ်ပြီးတကားလားအဲ့ဒါကိုသူကောက်ချက်ချလိုက်တယ်လို့ပဲကျွန်တော်ကတော့ယူဆတယ်ဒါကြောင့်အချိန်ကအချက်လက်များကိုမှန်ကန်ကျွန်တော်တို့လူတိုင်းသုံးသပ်ဖို့လိုအပ်တယ်လို့ပြောဆိုလို့ရင်အရေးတော်ပုံအောင်ရမည်အရေးတော်ပုံအောင်ရမည်အရေးတော်ပုံအောင်ရမည်